ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာခြေပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့အမိုက်စာခန္ဓာကိုယ်အလကိုပြသလိုက်တဲ့အေးမြတ်သူရဲ့ဗီဒီယိုလေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာခြေပိတ်သက်ကြီးတို့အေးမြတ်သူဟာမကြာခဏဆိုသလိုသူမရဲ့လေ့ကျင့်ခန်းလုပ်တဲ့ပုံရိပ်လေးတွေနဲ့ဗီဒီယိုလေးတွေကိုမျှဝေပေးလေးရှိတာကိုတော့ခြေပိတ်သက်ကြီးတို့တည်ပြီးသားထင်ပါတယ်နော်အခုဆိုရင်လည်းသူမရဲ့ Instagram ACC လေးမှာလိမ်မွန်ရောင်အသားကပ်ဝတ်စုံလေးကိုဝတ်ဆင်ထားပြီးပါလလက်ဘော်ဒီလေးနဲ့လှနေတဲ့ဗီဒီယိုလေးကိုတင်ပေးလာပါတယ်။ကဲပရိသတ်တွေအတွက်ပြန်လည်မျှဝေပေးလိုက်ပါတယ်နော်။ပရိသတ်ကြီးတို့ရေမမျက်လေးလို့အားလုံးကချစ်စနိုးခေါ်ကြတဲ့တယောက်ဆောင်မင်းသမီးချော်လေးအင်းမြတ်သူကတော့ချစ်စရာကောင်းပြီးပွင့်လေးနဲ့ဟန်ပန်အပြောအဆိုလေးတွေနဲ့ဟန်ဆောင်မှုကင်းတဲ့နေထိုင်ပုံလေးတွေကြောင့်ပရိသတ်တွေအချစ်ပိုရတဲ့သူလေးပါ။ဒါအပြင်သူမရဲ့ကြော်ရှင်းလာတဲ့အလတရားလေးနဲ့ဆွဲဆောင်မှုရှိတဲ့ပချိုက်လေးဟာလေပရိသတ်ရင်ကိုထိမှန်စေတာအသေးစားပဲဖြစ်ပါတယ်။အေးမြတ်သူဟာအခုချိန်ထိလည်းအရွယ်တည်းနှုတ်ပြုံနေစေဖြစ်ပြီးသူမရဲ့အလတရားတွေဟာဆိုရင်လေဆက်ကျော်သက်တွေအရှုံးပြရလောက်ကိုလှနေတာပေါ့နော်။အေးမြတ်သူဟာအသက်30ကျော်လို့ထင်ရစရာမရှိရအောင်ခန္ဓာကိုယ်ပိုင်းရောအသားရည်တွေပါလှပနေတဲ့မင်းသမီးကျော်တယောက်ဖြစ်ပါတယ်နော်။အေးမြတ်သူကြက်မရည်လိုက်စားတဲ့မင်းသမီးတယောက်လည်းဖြစ်ပြီးတော့အခုလက်ရှိမှာဆိုရင်လေ့ကျင့်ခန်းတွေပြုလုပ်နေတာလည်းဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်